ါပါရှင် Golden Mouth Dharma Channel မှာကြိုဆိုပါတယ်ရှင်ဒီနေ့ဆက်လက်ပြီးတင်ပြမယ့်အကြောင်းအရာကတော့တရားထိုင်ခြင်းရဲ့အကျိုးကျေးဇူးများအကြောင်းဖြစ်ပါတယ်ရှင်ဒီအကြောင်းအရာများကိုမပြောပြမီဥစွာ Subscribe လေးလုပ်ပေးဖို့တောင်းဆိုပါစီရှင်ကဲအကြောင်းအရာလေးတွေစလိုက်ကြရအောင်နော်တရားထိုင်နေလို့ပြောလိုက်တာနဲ့ဘာသာရေးဓမ္မအများစုကအမျိုးမျိုးတွေတွေးမိကြပါလိမ့်မယ်တကယ်တော့တရားထိုင်နေဆိုတာဝင်လေထွက်လေမှတ်ပြီးစိတ်ငြိမ်သက်စေဖို့တခုတည်းတော့ကျင့်စဉ်ပါစိတ်အတွက်လစ်ကျင့်ကတမျိုးလို့ဆိုလဲပဲမမှားပါဘူးဗုဒ္ဓဘာသာကစတင်လိုက်တဲ့ဒီလိုကောင်းမွန်တဲ့ကျင့်စဉ်လေးကိုယနေ့ကဘာသူကဘာသာအားလုံးလေ့လာလိုက်စားနေပါပြီတရားထိုင်ခြင်းကိုနေ့စဉ်လှုပ်တင့်တဲ့ကျင့်စဉ်တစ်ခုအဖြစ်လက်ခံနေကြပါပြီတရားထိုင်ခြင်းနဲ့ပတ်သက်ပြီးရရှိမယ့်အကျိုးကျေးဇူးကိုအချက်၅ချက်ဖြင့်ဆက်လက်တင်ပြသွားမှာဖြစ်ပါတယ်နံပါတ်၁ကတော့အသွင်းစိတ်ကိုအေးချမ်းစေပါတယ်နံပါတ်၂ကတော့ကိုယ့်အကြောင်းကိုပိုတည်လာနိုင်ပါတယ်နံပါတ်၃ကတော့အသားရည်တွေလည်းကြည်လင်လာစေနိုင်ပါတယ်နံပါတ်၄ကတော့ကောင်းမွန်စွာအိပ်ပျော်စေနိုင်ပါတယ်နံပါတ်၅ကတော့စိတ်ရောကိုယ်ပါကျမ်းမှလမ်းဆန်းစီနိုင်ပါလေ။နံပါတ်၁ဖြစ်တဲ့အတွင်းစိတ်ကိုအေးချမ်းစေတဲ့ဆိုတဲ့အချက်ကိုဥစွာပြောပြပါမယ်။တရားထိုင်နေစဉ်စိတ်ထဲမှာရှိနေတဲ့မကောင်းတဲ့အတွေးမကောင်းတဲ့အညစ်အကြေးတွေပျောက်သွားနိုင်ပါလေ။ဝင်လေထွက်လေတစ်ခုဒီကိုယ်တာအာယုံပြုထားတဲ့အတွက်စိတ်ထဲမှာရှိတဲ့အမုန်းတွေအချစ်တွေအာဃာတတွေဘာကိုမှတတိမရတော့ပဲစိတ်တည်ငြိမ်လာပါလိမ့်မယ်ဘဝမှာစိတ်ရှုပ်စရာတွေစိတ်မွန်းကျက်စရာတွေဖြည့်ရှင်းစရာပြဿနာတွေများလာတဲ့အခါမှာထွက်ပြေးခြင်းလောက်အောင်ဖြစ်သွားနိုင်ပါလိမ့်မယ်ဒါမျိုးတွေနဲ့ကြုံတဲ့အခါမှာဖြည့်ရှင်းဖို့ကြိုးစားတာထက်စိတ်ကိုခဏလောက်အနာပေးသင့်ပါလေအကောင်းဆုံးနည်းလမ်းကတော့တရားထိုင်တဲ့နည်းလမ်းပါတရားထိုင်လိုက်တော့အတွင်းစိတ်တွေငြိမ်တက်လာပြီးဖြည့်ရှင်းဖို့နည်းလမ်းကိုပုံပုံလွယ်ကူစွာရှာတွေ့နိုင်မှာပါ။နံပါတ်၂ကတော့တရားထိုင်ရင်ကိုယ့်အကြောင်းကိုယ်ပိုတည်လာနိုင်ပါ၏။လူဆိုတာတစ်နေ့ကိုအတွေးပေါင်း 16,000 လောက်တွေးတတ်ပါလေ။ဒီလိုအချိန်မှာစိတ်ခံစားမှုမျိုးစုံလေးဖြစ်တတ်ပါလေ။ဒါကြောင့်တရားထိုင်ခြင်းဟာဒီလိုရှုပ်ရှက်ခတ်နေတဲ့အသွေးအာယုန်တွေကိုဖယ်ရှားပေးနိုင်ပါလေ။နည်းနည်းတဲ့မိမိရဲ့အသွင်းစိတ်ဆန္ဒတွေကိုလည်းကွဲကွဲပြားပြားနားလည်လာနိုင်ပါလေ။ဒါကြောင့်ဆုံးဖြတ်ချက်တစ်ခုချဖို့ခက်ခဲနေတဲ့အချိန်မှာတရားထိုင်ဖို့လိုပါလေ။ကိုယ်ပါဖြစ်ချင်တယ်လဲဆိုတာခုထိမသိသေးတဲ့သူတွေတရားများများထိုင်ပေးပါ။မိမိစိတ်ရဲ့အနက်ဆိုင်ဆုံးဆန္ဒကိုတရားထိုင်ခြင်းဖြင့်ရှာဖွေယူပါ။နံပါတ်၃ကတော့အသားရည်ကြည်လင်လာစေနိုင်ပါလေ။လူတယောက်ဟာစိတ်ဖိစီးမှုတွေများလာရင်အရေးပြက်မယ်၊အစာပြက်မယ်၊ကျန်းမာရေးချို့တက်လာတယ်။ဝတ်ချံတွေလည်းထွက်တတ်ပါလေ။ခန္ဓာဗေဒရဲ့တုံ့ပြန်မှုကြောင့်ကျန်းမာရေးတွေလည်းချို့တက်လာနိုင်ပါလေ။အသားရည်တွေလည်းညှင့်နွမ်းနိုင်နိုင်ပါလေ။ဒီလိုစိတ်ဖိစီးမှုများလို့တရားထိုင်လိုက်ရင်တော့စိတ်ကကြည်လင်လာပါလေ။အဲ့ဒီအခါမှာတွေးလည်ပတ်မှုတွေကောင်းလာစေပါလေ။ဒါကြောင့်တရားများများထိုင်တဲ့လူတွေကိုကြည်လိုက်လို့ရှိရင်တကယ်အသားရည်တွေကြည်လင်နေတာကိုတွေ့ရပါလေ။စိတ်ကြည်လင်ရင်စိတ်ဖြစ်စီမှုတွေရော့ကျသွားတဲ့အတွက်ကြောင့်ဟော်မုန်းဓာတ်တွေလည်းပုံမှန်ပြန်ဖြစ်လာနိုင်ပါလေ။ကိုယ်စားလိုက်တဲ့အာဟာရတွေကိုခန္ဓာကိုယ်ကကောင်းကောင်းစိတ်ယူနိုင်လို့အသားရည်လေကောင်းမွန်လာနိုင်ပါလေ။နံပါတ်၄ချက်ကတော့ကောင်းမွန်စွာအိပ်ပျော်စေနိုင်ပါလေ။တရားထိုင်ပြီးအေးရဝင်းတွေးစရာလည်းမရှိဘူး။စိတ်ရှင်းရှင်းနဲ့အေးရလို့နှိမ့်နှိမ့်ချိုက်ချိုက်လေအိပ်ပျော်သွားစေနိုင်ပါလေ။တကယ်လို့များအိပ်နေရင်နဲ့မတော်တဆခန္ဓာချုပ်ခဲ့ရင်တောင်မှတရားမှတ်ပြီးအိပ်ပျော်သွားလို့ကောင်းရမွန်ရာကိုရောက်ဖို့ရာဂန်တို့တော်တော်များပါလေ။စိတ်ဖြစ်စီးနေတဲ့အခါတွေးကြလိတဲ့များလာတတ်ပါလေ။
တွေးစရာတွေများလာတဲ့အခါမှာအုံနောက်ကမတွေးရင်တောင်မှမတိစိတ်ကနှိုးထနေနိုင်ပါသေးတယ်။ဒါကြောင့်မတိစိတ်ရောတိစိတ်ပါငြိမ်သက်စွာအနားယူနိုင်ဖို့အိတ်ခဏီးမှာတရားထိုင်ပေးရပါတယ်။နောက်ဆုံးတစ်ချက်ကတော့တရားထိုင်ခြင်းဟာစိတ်ရောကိုယ်ပါကျန်းမာလန်းဆန်းစေနိုင်ပါတယ်။တရားထိုင်တာလေးများလာတဲ့အခါမှာကောင်းတဲ့အတွေးတွေပိုတွေးလာပြီးစိတ်ချမ်းသာလာနိုင်ပါတယ်။မကောင်းတဲ့အတွေးတွေကိုလည်းတိတ်မတွေးတော့ပါဘူး။အဲ့ဒီအခါကျရင်စိတ်လည်းပျော်ရွှင်လာနိုင်ပါတယ်။စိတ်ထောင်းလို့ကိုကြီးစိတ်ပြိုလို့ကိုနုဆိုတကဲ့သို့စိတ်ချမ်းသာလို့ရှိရင်အလိုလိုကျမ်းမာလာပါလိမ့်မယ်။ဒါကြောင့်ဘလောက်ပဲအလုပ်များများတစ်နှစ်အနည်းဆုံးတော့3မိနစ်လောက်တော့တရားထိုင်သင်ပါတယ်။ပင်မခက်ခဲတာလည်းမဟုတ်လို့မိမိရဲ့ကျမ်းမာရေးအတွက်မိမိဘဝအတွက်တရားထိုင်တင်ပါလေ။ကဲအခုတင်ဆက်ပေးတဲ့တရားထိုင်ခြင်းရဲ့အကျိုးကျေးဇူးများအကြောင်းဟာတစုံတစ်ခုများတင့်အတွက်ဘူးတုတ္တများရရှိခြင်းလိုက်ရန်ရှယ်လုပ်ပေးဖို့တောင်းဆိုပါစေ။ကဘာသူကဘာသားအားလုံးရှင်လန်းချမ်းမြေ့ကြပါစေ။ကောင်းသောနေ့လေးဖြစ်ကြပါစေ။